အားလုံးပဲမင်္ဂလာပါရှင် ADD Training Center မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုသင်ကြားပို့ချပေးမယ်သင်ခန်းစာလေးက Power Query ကိုအသုံးပြုပြီးတော့ Excel file တွေကနေပြီးတော့မှdata တွေကိုမိမိအသုံးပြုမယ် Excel ထဲကိုဘယ်လိုထည့်မလဲဆိုတာကိုပြောပြသွားပေးမှာဖြစ်ပါတယ်ရှင်အခြားတော့ Excel file တွေကနေပြီးတော့မှ Power Query ကိုအသုံးပြုပြီးတော့ data တွေထည့်မယ်ဆိုရင်ထုံးစံအတိုင်းပဲ data တက်ထဲကနေပြီးတော့ new query က from file နဲ့က from Excel workbook ဆိုတာလေးကို click နှိပ်ပါမယ်အဲ့တော့ကိုလိုချင်တဲ့ကိုထည့်ချင်တဲ့ Excel data လေးတွေကို folder လေးစီကိုသွားပြီးတော့မှ data Excel file ကို open လုပ်လိုက်ပါမယ်ကျွန်မကတော့ဇန်နဝါရီလကို open လုပ်လိုက်မှာဖြစ်ပါတယ်အဲ့တော့ import တွင်းလိုက်ပါမယ်အဲ့တော့ဒီမှာ view လေးကြာလာမှာဖြစ်ပါတယ်အဲ့တော့ကျမရဲ့ import တွင်းလိုက်တဲ့ Excel workbook က sheet တစ်ခုပဲပါပါတယ်အဲ့ sheet တစ်ခုပဲပါတဲ့အတွက်ကြောင့်မလို့သူက display option ထဲက object မှာဆိုလို့ရှိရင် sheet တစ်ခုထဲကိုလာပြနေတာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်လိုက်လို့ရှိရင် sheet အပေါ်မှာသူက sheet ထဲမှာရှိတဲ့အဲ့ sheet ထဲမှာရှိတဲ့ဟာ data တွေအားလုံးကိုဆွဲထည့်သွားပေးတာဖြစ်ပါတယ်တကယ်လို့အဲ့ဒီကိုခေါ်လိုက်တဲ့ Excel file workbook ထဲမှာ sheet အပြင်ကို table တို့ဘာလို့ပါလာရဲဆိုလို့ရှိရင်လေဒီအောက်မှာဆက်လက်ပြီးတော့ပြသွားမှာဖြစ်တယ်လို့ sheet ကလည်း1 2 3 4ဆိုပြီးတော့အများကြီးရှိနေရဆိုလို့ရှိရင်လေဒီအောက်မှာ display option အောက်မှာ object တစ်ခုအနေဖြင့်ပြသွားမှာဖြစ်ပါတယ်အဲ့တော့ဒီကောင်တွေကတကယ်လို့လူကြီးမင်းတို့ကပြင်ဆင်မှုပြုလုပ်ခြင်းမရှိဘူးဆိုရင်မပြုလုပ်လို့ဘူးဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲလုပ်နဲ့သွားလို့ရပါတယ်ပြင်ဆင်မှုလုပ်ချင်တယ်ဆိုရင် transform data နဲ့သွားလို့ရပါတယ်အဲ့တော့ကျမက data တွေကိုpivot table တို့ဘာလို့စောင့်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာပြင်ဆင်မှုအနည်းငယ်လုပ်ဖို့လိုအပ်နေပါတယ်ဒီမှာကြည့်လိုက်လို့ရှိရင်နားတွေပါဝင်နေတာလည်းတွေ့ပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျမကတော့ transform data နဲ့ power query editor လေးကိုသွားလိုက်ပါမယ်ရှင်ဒါဆိုလို့ရှိရင်ကျမတို့ရဲ့query 1ရဲ့ rename လေးက sheet 1ဖြစ်နေလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ဆွဲထည့်ထားတဲ့ data ဒီအဲ့ဒီထဲမှာ sheet 1တစ်ခုပဲရှိတယ်။အဲ့ဒီအတွက်ကြောင့်မလို့ sheet 1ဆိုပြီးတော့ name လေးကိုပြနေလိုက်ပါမယ်။အဲ့တော့ဒီဘက်မှာကapply step မှာလည်းquery က automatic လောက်သွားပေးတဲ့အဆင့်လေးတွေကိုမြင်နေရမယ်အဲ့တော့ကျမတို့ကဒီ query ကိုဘယ်လိုဝင်လာလဲဆိုတာကိုပြန်ကြည့်ချင်တယ်ဆိုလို့ရှိရင်တော့မူရင်း source ကိုသွားရမယ်အဲ့တော့မူရင်း source မှာဆိုလို့ရှိရင်ဒါ query မှာသူက sheet တစ်ခုအနေဖြင့်ဝင်လာတယ်ဆိုတဲ့ဟာကိုဒီမှာဖော်ပြထားပြီးတာဖြစ်ပါတယ်အဲ့ဒီအထဲမှာရှိအနေဖြင့်ဝင်လာပြီးတော့မှ navigation မှာဒီပုံစံတိုင်းလေးပေါ်နေတယ်ပေါ့နော်အဲ့ဒီပေါ်နေတဲ့ဟာတွေမှာဆိုလို့ရှိရင်ဒီမှာဆိုရင် column 1 2 3 4 5 6ဆိုပြီးတော့မှ column လေးအနေဖြင့်ပေါ်နေတယ်အဲ့မှာဆိုလို့ရှိရင်သူကအဲ့ပေါ်နေတာကို promote header လေးတော့လုပ်ပေးလိုက်ပါတယ်ပေါ့နော် promote header လုပ်လိုက်တဲ့အချိန်တွေမှာဘာကွာသားလဲဆိုတော့ navigation မှာပါလာတော့ကကြတော့ save data January 2020ဆိုတာက row တစ်ခုအနေဖြင့်ရှိနေတာပါကျန်တဲ့ဟာတွေကနားတွေဆိုပြီးတော့မှပေါ်နေတာဒီမှာသူက header လဲတင်ပေးလိုက်တော့သူက first row မှာရှိတဲ့ဟာတွေကို header အဖြစ်Power Query Editor ကမှတ်ယူပြီးတော့တင်ပေးလိုက်တဲ့အချိန်တွေမှာဆိုလို့ရှိရင် Save Data January ကအပေါ်ရောက်သွားတယ်ပေါ့နော်အပေါ်ရောက်သွားတယ်ကျန်တဲ့ဟာတွေကနားတွေနဲ့ဖြစ်သွားတယ်ပေါ့နော်နောက်တစ်ခုကျတော့သူကပြီးတော့ chain type အနေဖြင့်ပြောင်းပေးလိုက်တယ်ပေါ့ chain type အနေဖြင့်ပြောင်းပေးလိုက်တယ်။ပြောင်းပေးလိုက်တဲ့အချိန်မှာလည်းကြည့်ရင်တော့မပြောင်းလဲဘူးလို့ထင်ရပေမဲ့သူကအောက်က data တွေနဲ့အနည်းဆက်ဆုံးကိုယူပြီးတော့မှပြောင်းပေးလိုက်တဲ့အတွက်ကြောင့်မလို့မိမိတို့ရဲ့ first row မှာရှိနေတဲ့ data တွေကနားဆိုတဲ့ character တွေဖြစ်နေတဲ့အတွက်ကြောင့်မလို့ tab တွေအနေဖြင့်ပြောင်းသွားခြင်းဖြစ်ပါတယ်။အဲ့တော့ပြောင်းသွားလားမပြောင်းသွားသိချင်လို့ရှိရင်တော့ထုံးစံတိုင်း transform ထဲကနေပြီးတော့မှ data type ကိုသွားကြည့်ရင်တော့ရပါတယ်။အဲ့တော့ကိုကမလိုချင်တာတွေကိုပြန်ဖြုတ်ချင်လဲဖြုတ်လို့ရပါတယ်။ကိုကဒီမှာ Power Query Editor ကပြုလုပ်ပေးထားတဲ့ chain type တွေတဘောမကျလို့ရှိရင်ဖြတ်ချင်ရင်ချက်ပြလိုက်လို့ရပါတယ်။ဒါဆိုရင်ဒီပုံစံတိုင်းဖြစ်သွားမယ်။ promote header တွေကိုလည်းတဘောမကျရင်ချက်ပြလိုက်လို့ရပါတယ်။ဒါဆိုရင် navigation bar မှာဝင်လာတဲ့ပုံအတိုင်းဖြစ်သွားမယ်ပေါ့နော်။အဲ့တော့အဲ့ဒီခါကျမှဒီမှာကျမတို့ကပြုပြင်မှုတွေလုပ်မယ်။ကျမတို့ကဟောဒီက
first row နှစ်ချောင်းကိုမလိုချင်ဘူးပြန်ဖြတ်မယ်ဆိုလို့ရှိရင် home တက်ထဲမှာ remove row ဆိုတာရှိပါတယ်အဲ့ဒီ remove row တွေက remove top row ကို click လေးနှိပ်ပါမယ်ပြီးတော့လို့ရှိရင်ကျမတို့က row ဘယ်နှ row ဖြတ်ချင်တာလဲဆိုရင် first row ကော second row ကောဖြတ်ချင်တဲ့အတွက်ကြောင့်မလို့ဒီမှာ2လို့နှိပ်ပြီးတော့ okay နှိပ်လိုက်လို့ရှိရင်လေဒါဆိုလို့ရှိရင်ပြတ်သွားပါပြီပြတ်သွားတယ်ဆိုပေမဲ့ဘာလို့ဖို့ကြံနေတယ်ဆိုတော့ကျမတို့က header name တွေကိုတက်ပေးဖို့လိုပါတယ်အဲ့တော့ကျမတို့ first row မှာရှိတဲ့ data တွေကို header name အဖြစ်တက်ကြမယ်เนาะအဲ့တော့ header name ဖြစ်တက်မယ်ဆိုလို့ရှိရင်တော့ transform ထဲကနေပြီးတော့မှ transform ထဲကနေပြီးတော့မှ table ထဲမှာ use first row at header ဆိုတာလေးကို click တစ်ချက်နှိပ်လိုက်လို့ရှိရင် header အဖြစ်ပြောင်းသွားမှာဖြစ်ပါတယ်အဲ့လိုပြောင်းသွားပြီဆိုတာနဲ့ဒီမှာ auto chain type ကို Power Query Editor ကပြုလုပ်ပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျမတို့ရဲ့ပြည့်ပြည့်မှုလေးကပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ file ထဲက close and လုံးနဲ့ထွက်လိုက်ပါမယ်အဲ့တော့ဒီမှာပါကိုသတိသွားထားမိလဲဆိုတော့ file ထဲက close and လုံးလိုက်နဲ့ထွက်လိုက်တာနဲ့ sheet တစ်ခုဝင်လာပြီးတော့မှကျမတို့စောနတော့ကပြည့်ပြည့်မှုလုပ်ထားတဲ့ data သည် table တစ်ခုအနေဖြင့်ပြောင်းသွားပါတယ်ပြီးတော့မှ table name ကကြတော့ကျမတို့ဟိုဘက်က gap နဲ့ယူလာတဲ့ sheet 1ပဲပါလာတဲ့အတွက်ကြောင့် sheet 1ဆိုပြီးတော့ auto ပြောင်းသွားပါတယ်ဒီမှာလည်း query name ကလည်း sheet 1ဆိုပြီးတော့ဖြစ်နေပါတယ်အဲ့တော့ကျမတို့ကအဲ့ဒီ sheet 1ကို rename ပြောင်းချင်တယ် table name ပြောင်းချင်တယ်ဆိုလို့ရှိရင် save data လို့ပြောင်းချင်ရင် save data လို့မှတ်လိုက်ပြီဆိုတာနဲ့ဒီမှာဒီ table name က save data ဖြစ်သွားပါလိမ့်မယ်ရှင်အဲ့တော့အဲ့ဒါကအခုကျမပြောပြသွားတာကတော့ရိုးရိုး Excel sheet ကို query နဲ့တွင်းလိုက်တာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျမတို့ table လေးတွေကိုလည်း query နဲ့တွင်းကြည့်အောင်เนาะအဲ့တော့ table ကို query နဲ့တွင်းဖို့ဆိုရင်ပထမဆုံး January data ကိုကျမ table ဆောက်ဖို့လိုပါတယ်တော့ save data file လေးကိုကျမဖွင့်ပြီးတော့မှ table သွားဆောက်ပါမယ် control T လေးနှိပ်ပြီးတော့မှ table ဆောက်ပါမယ် my table header ကိုအမှန်ချစ်ကလေးပါမပါစီစစ်ပါမယ်ပြီးရင်တော့ပါတယ်ဆိုရင်တော့ okay နှိပ်လိုက်ပါမယ်ဒီမှာတော့ table 1ဆိုပြီးတော့ဖြစ်နေပါတယ်အဲ့ဒီ table 1လေးကိုtable name လေးကိုကျမတို့ကsave data လို့ပေးကြည့်မယ်เนาะ save data လို့ပေးလိုက်ပါမယ်save data လို့ပေးပြီးတော့ကျမတို့ဒါလေးကို save ပြီးတော့ပိတ်လိုက်ပါမယ်ပိတ်ပြီးသွားလို့ရှိရင်တော့စောနလိုပဲ query ကိုအသုံးပြုပြီးတော့မှအခြား Excel ထဲက data တွေကိုကျမတို့လာထည့်မယ်ထည့်တယ်ဆိုလို့ရှိရင် data တက်ထဲက view query ထဲက from file ထဲက from Excel workbook ကိုယူပါမယ်အဲ့ထဲကကျမကစောနတော့က table ဆောက်ထားတာ January ဖြစ်တဲ့အတွက်ကြောင့် January ကို import တွင်းလိုက်ပါမယ်ဒါဆို view လေးဘယ်လိုကွာသွားလဲဆိုတော့ပထမတစ်ခေါက်တုန်းကကျမတို့ဒီရိုးရိုး Excel workbook ထဲက sheet alike ကိုတွင်းသုံးကအဲ့ data ဒီ sheet ပေါ်မှာပဲရှိရတဲ့အတွက်ကြောင့်မလို့ sheet ဆိုပြီးတော့ပေါ်နေတာဖြစ်ပါတယ်အခုကျတော့ကျမတို့က sheet ပေါ်မှာအဲ့ sheet ထဲမှာဘာလေး object တစ်ခုပို့လာတယ်ဆိုတော့ table လေးတစ်ခုပို့လာတဲ့အတွက်ကြောင့်မလို့ဒီမှာ save data ဆိုပြီးတော့မှပေါ်နေမှာဖြစ်ပါတယ်အဲ့တော့လူကြီးမင်းတို့က sheet လိုက်လိုချင်တာလား table ကိုပဲအဲ့ sheet ထဲမှာ table ကိုပဲလိုချင်တာလားကြိုက်တာကိုယူလို့ရပါတယ်အဲ့တော့ကျမတို့က table ကိုပဲလူချင်တယ်ပြည့်ပြည့်မှုတွေပြန်လုပ်ချင်တော့ transform data ကိုသွားပါမယ်အဲ့တော့ကျမကဒီမှာတော့ပြည့်ပြည့်မှုတွေလုပ်စရာတော့မရှိဘူးဒါပေမဲ့ transform data ကိုကျမသွားပြတာပါရှင်အဲ့တော့ဒီမှာ source alike ကြည့်မယ်ဆိုလို့ရှိရင်တော့သူကဒီမှာ data နှစ်ခုဖြစ်သွားပြီเนาะပထမတော့က object က sheet 1ဆိုတဲ့ဟာတစ်ခုပဲပါလာတယ်အခု object ကနောက်ထပ်တစ်ခုတိုးရတယ် save data ဆိုပြီးတော့တိုးသွားတယ် query name ကလည်း
အဲ့ဒီ save data ဆိုတဲ့ table name ကို auto ချိန်ပြီးသွားတယ်ဒီမှာသူကလုံဆောင်မှုအစဉ်စဉ်ကို navigation တွေချိန်တိုက်တွေလည်းအကုန်လုပ်သွားပြီးတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါမှန်တယ်ဆိုရင်ကျမတို့ close လုပ်နေထွက်ကြည့်အောင်ဒါဆိုလို့ရှိရင်တော့ဒီမှာ save data 452 row ဆိုပြီးတော့မှပြောင်းသွားတယ်ပြောင်းသွားပြီးလို့ရှိရင်ဒါကတော့ကျမတို့ပုံမှန်လုပ်နေကြအတိုင်းဆိုလို့ရှိရင်တော့ဒီမှာ data လေးတွေပြောင်းကြည့်မယ်ပေါ့နော်ကျမဒီမှာ1 2 3လို့ရိုက်လိုက်မယ်ရှင်စေးလိုက်မယ်เนาะအဲ့တော့ဒီဘက်ကိုလာပြီးတော့မှ reflect လေးနှိပ်မယ်ဆိုလို့ရှိရင်ပုတ်တူเนาะပုတ်တူကို reflect လေးနှိပ်ကြည့်မယ်ဆိုလို့ရှိရင် reflect ဒီမှာ1 2 3ဆိုပြီးတော့ပြောင်းသွားမှာဖြစ်ပါတယ်အဲ့တော့လူကြီးမင်းတို့က February ကိုစမ်းကြည့်လို့ရပါတယ် February ကိုလည်းကျမအရှိမသင်ခဲ့သလိုပဲ data ကိုအစာဆုံးမလုပ်ဘဲနဲ့လေ source ကိုပဲချိန်ပြီးတော့မှလုပ်ကြည့်လဲရပါတယ်ဒါမှမဟုတ်ရင်ကိုကကျွမ်းကျင်လို့အစာဆုံးပြန်လုပ်မယ်ဆိုလည်းလုပ်ကြည့်လို့ရပါတယ်အခုဒီသင်ခန်းစာလေးကိုလည်းနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်